သာသနာတော်နှစ်2563ခုနှစ်နေုံလာဇန်12ရက်2019ဇွန်လ13ရက်တောကြနေ့ရှောင်းဝရဏိသာကြီးမြန်ကုန်မြို့နယ်သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းအားပြန်ပွားရေးဦးစီးဌာနသဝတိရိမိမ္မာတော်အတွင်ဆင်းရဲကျင်းပပြုလုပ်အပ်သည့်သာသနာပူဇော်မြတ်မင်္ဂလာတရားအလှူတော်အထူးဓမ္မသဘင်ခန္ဓာ၌ရှံကုန်မြို့ဒေါက်တာယုနယ်ဝင်းမွေးနေ့ပွင့်ဖြူရတနာဆိုင်၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်မလုံသင့်နာမလုံချင်းနဲ့လုံသင့်နာလုံချင်းအကြောင်းတရားဒေသနာတော်ဝိနည်းအမတရားဖြစ်ဖြစ်ဆင်းရဲခြင်းပါတဲ့ခဏိဓမ္မသဘင်ခန္ဓာမှာဘဝရလာပြီဆိုရင်နှစ်မျိုးပဲရှိတယ်။ဘာလဲလို့ဆိုရင်မလုံသင့်နာကိုမလုံချင်းနဲ့လုံသင့်နာကိုလုံချင်းလို့လူတိုင်းလူတိုင်းအတွက်သက်ဆိုင်တယ်မလုံသင့်နာကိုသိရမယ်သိပြီးမလုံသင့်နာကိုမလုံဖဲနေရမယ်လုံသင်နာဆိုတာကိုလည်းသိရမယ်လုံသင်နာကိုလုံရမယ်မလုံသင်နာကိုလုံပြီးတော့လုံသင်နာကိုမလုံဖဲနေရင်ကောင်းကျိုးချမ်းသာရမှာမဟုတ်ဘူးအဲ့တော့လူဘဝရလာလို့ရှိရင်ကိုယ့်ကိုယ်ဆန်းစစ်ရမှာတော့တို့ဘဝတစ်ခုရလာပြီမလုံသင်နာကဘာလဲလုံသင်နာကဘာလဲအဲ့ဒီမလုံသင်တဲ့အလုပ်တွေကိုတို့လုံမိသလားလုံသင်နာတွေကိုရောမလုံဖဲနေမိသလားချွေရင်သလားဒါကိုဆန်းစစ်လေ့လာဖို့တော့တယ်ကိုဘဝကိုကျမအေးအမေရိကန်ချက်ကလုံးတယ်လို့ကိုဘဝမှာလည်းပဲစစ်စစ်လေ့လာတဲ့တရားဟောမြတ်စွာဘုရားကဘဟုပကာရာဘိက္ခဝေပစ္စဝေခနာကုတလီတုတံမေတုဆိုတဲ့စကားလေးကိုမှတ်ထားပါကောင်းကျိုးချမ်းသာကိုဖြစ်ပေါ်စေနိုင်တဲ့ကုသိုလ်ကောင်းမှုတွေမှာအလေးနဲ့စင်ရင်သုံးသက်ခြင်းဟာအလုံးကိုကျေးဇူးများတယ်လို့ဆိုလိုတယ်ပေါ့အဲ့တော့ကိုယ့်အကိုဘဝကြီးတစ်ခုရလာပြီဆိုရင်စင်ရင်သုံးသက်ရမှာဖြစ်တယ်နေ့စဉ်နဲ့မြစင်ရင်သုံးသက်နည်းကိုမြတ်စွာဘုရားကပေးထားတယ်ကထံဗုဒ္ဓတ္တမေရတ္တိဓိဝဝိတေဝတ္တံတိတဲ့ဘယ်လိုနည်းနဲ့ငါဟာနေရညာတွေအကုန်လုံးနေသလဲဆိုတာဘယ်လိုနည်းနဲ့နေညာကိုကြော်ဖြတ်နေသလဲတိတိဖြစ်စေမတိတိဖြစ်စေအချိန်တွေကိုကိုယ်ကကြော်ဖြတ်နေတာပဲအိမ်ရင်လည်းအချိန်ကိုကြော်ဖြတ်နေတာစားရင်လည်းအချိန်ကိုကြော်ဖြတ်နေတာအလုပ်တစ်ခုလုပ်ရင်လည်းအချိန်ကိုကြော်ဖြတ်နေတာအချိန်ကိုမကျော်ဖြတ်တဲ့အခိုက်အတန့်ဆိုတာမရှိဘူးအလုံးဟာလူတိုင်းဟာကိုယ့်ရဲ့အချိန်တွေကိုကျော်ဖြတ်နေကြတာပဲဖြစ်တယ်ကျော်ဖြတ်ပြီးသားအချိန်အခါတွေဟာအခိုက်အတန့်တွေဟာပြန်ပြီးတော့ရယူလို့မရနိုင်တော့ဘူးပြန်မရနိုင်တော့ဘူးလို့ဆိုလို့လူကရောက်လာလို့ရှင်တစ်နှစ်ပြီးတစ်နှစ်အသက်အရွယ်ဟာကြီးလာတာဖြစ်တယ်တနေ့ပြီးတနေ့နေ့ရက်တွေဟာများလာတယ်တလပြီးတလလတွေဟာများလာတယ်တနေ့ပြီးတနေ့နှစ်တွေဟာများလာတယ်ဒီတဲ့အသေးစိတ်ကြည့်လိုက်မယ်ဆိုရင်တစ်စက္ကန့်ပြီးတစ်စက္ကန့်စက္ကန့်နေ့အများကြီးဖြတ်ကျော်လာခဲ့တယ်အခိုက်အတန့်နေ့များစွာဖြတ်ကျော်အဲ့ဒီအခိုက်အတန့်တဲမှာမလုံသင့်တာတွေကိုဘာလုံမိသလဲလုံသင့်တာကိုမလုတ်ဖဲနေမိတည်းဆိုတာစီစစ်ကြာမှာဖြစ်တယ်အဲ့တော့မစီစစ်မလေးလာမတွေးဆပဲနဲ့အချိန်တစ်ခုကုံဆုံးသွားမယ်ဆိုရင်အကျိုးအမြတ်ရဖို့မဖြစ်နိုင်ဘူးအကျိုးအမြတ်ရဖို့ဖြစ်နိုင်ဘူးဘဝတစ်ခုဟာမွေးလာပြီးတဲ့နောက်သူများနီးတူစားလိုက်သောက်လိုက်သွားလိုက်လာလိုက်ပြောလိုက်ပါလိုက်နဲ့ဘဝတစ်ခုဟာဆုံးသက်သွားကြတယ်နောက်ဆုံးမှာဘုံမုံလဲသွားသည့်အထိနောက်ဆုံးအချိန်ရောက်လာသည့်အထိအောင်
Luriha, amatnya ini biro job saya ni cara apa sih? Tapi jauh biasa aja. Apa mari na bikin tambah data, apa mara lu kore? Melautin aku teri thajen, melautin aku teri thajen sura di naku, pisau allah mesu. Dah, ini pisau. Orang ye semua mah dah aku dikatin yutin apa apa sih? Tercapai dari malu mahu pun. Loka ma, aju amyasura kolode bama be muthi. Orang yang semua dia roha, abengu aguara mahu, aduengu aguara apa je. Tahu adahi adono nato sura segaha. Tapi aku kobe aku biro. Lautin hari lupa, lautin hari itu semu sada kulonga me lupa. Ludai ni ludai ha, adi lu yongji dalal sama yongji. Tercapa dah ini ya, tonton semua je jalan cium. Berdoa nara, kubwa, kosure, piada kini ya panjena, piada kini luruaja ni mesur pungsa meja. Lo piada kini lusura, kuye adueng ma mahufu abye ma website. Eri abye nga ya gu tabiro agura website ko, ku adueng nga lo pshe chenai pshe ni. Abiyengah hagu tawbiro aku ni lah. Senarai ni, abiyeng mekang lobi, dueng kang melupu solusi perlu ni mula. Senarai, ini ni abiyeng, abiyeng nontan semaya, ini hanya banding mesu perlu ni mula. Lurai lurai mula ber, kusita ha, makau ni ni tahu ya de, abiyeng maro. Tang lu, piang lu, ye mo chou lu, la sen tha de. Abye ma abye no la de. Toto, pawadaku ma, abye ma la ra ha, takhanam ya da apse bhi. Adwen da wadi ya la ma da de, thawra la su apse na de. Dabha chong piyo na na ro su lo shi, lupa ya la ye bhalo cha ro, sen na chi bo. Lupa ya la vi, Mibari ga tadavi muila vise bhano le, ko tadavi gu chauntare. Dhaba lopho le elu me, apyen agobo mabhu, adwen agobo lopthave. Troye tannama adinyanip shifo sobi chauntara. Pasani ngwiji tanare kongjap yaswa khamiro chauntara. Nibana nyama, no, sati nyare, lila jare. Dhaba gu athara ronso, adwen gu athara. Dengu atahu laut ni cara, aduanya atahara ledu apa jenis makanan. Kuku rai pinya sibi semua, tu pinya aku tungcabi, luri abuah malah macam ni. Agaknya ini bawa mah, lubang mana belau la la, pesisah belau berjewa jewa. Adi pinya kau marai lusi, piala ni le luri izi apa je. Lelai ini kau juga habis ni. Aloha, atau mui ini lu dia habis dah. Lu ye pak wajen ni mah, abye man layu ni atau mui mu. Raja, abye man lara ha cangtah dia lu, aduan lau dia cangtah jar habis ni boh. Thodu we, cangtah biro sahdinya thodu we. Piah dia ni pada bi, ya sab ya bari hoge dale. Piaya semua ujabu sobiro. Piaya jangan ni silolok. Tiada kan ni wenlo, tiada taulo. Tapi ada lo dalam so, ada labu lo cara betale. Ada lo mahu benne. Tama apa? Abian aku ni nilai lo sih. Ku aku ni biha. Belau tiang, lanai maru, senarai. Lurai lurai ha, kau ini suku dasar sere yang lari, no, dasar sere yang lari so, ngaji nonga yo yeri lama mesiru, lurai lurai ha, dasar lari solusi, ngaji nonga en arim mesiru, ngaji nonga yo yeri mesiru, kau aku barai sura, abye mas lamu ha,
ตะนี่ปีตะนี่อยู่ยืนปัจฉิโตมาตาဖြစ်တယ်အာကိုတိုက်သလားမအာကိုတိုက်ဘူးအာကိုတိုက်တဲ့အရာမဟုတ်ဘူးအပြစ်မှအလှကအာကိုတိုက်တဲ့အရာမဟုတ်ဘူးဒါကြောင့်အတွင်းအလှကိုအာကိုတိုက်တာဖြစ်တော့ကြောင့်တနေ့ပြီးတနေ့အသိပညာတွေတိုးတက်အောင်ကိုကျင့်တရားတွေကောင်းတဲ့ကောင်းအောင်ကျိုးစားအထောက်ကြရ ညစောပြရဟောတာအဲ့ဒါပဲအဓိကထားဟောတာဘာလဲလို့ဆိုရင်မလုံတင်တာကိုမလုံချင်းနဲ့လုံတင်တာကိုလုံချင်းဒီနှစ်ခုပဲဒါဖြင့်မလုံတင်တာဆိုတာဘာတွေတုံးဆိုရင်အလိုဘုရားဝတ္တဝိနေတိကြတဲ့အတိုင်းမလုံတင်ဘူးဆိုတဲ့အရာဟာခုနတည်းပဲဆိုသွားတယ်ပါဏတိပါတာဝေရမဏိသိခာပဒသမာဓိ သူများတဲ့ကိုတတ်ချင်းမှရှောင်းပါတယ်ဆိုတာသူများတဲ့ကိုတတ်ထားမလုံတဲ့ဘူးဆိုတဲ့အဓိပ္ပာယ်ရမှာနော်မလုံတဲ့ဘူးမလုံတဲ့နာကိုမလုံရအောင်အဋိဏဒါနာသူများဥစ္စာကိုမတရားတဲ့နီးနဲ့ရယူတာမလုံရဘူးကာမေတုမိစ္ဆာစာကာမကိစ္စမှာမမမမတရားမဲ့ပြုလုပ်တာမလုပ်ရဘူး ရှောင်ကျင်ရမယ်ဘုဒ္ဓဘာသာတစ်ဖက်သားအကျိုးပြပြအောင်လီလီလှိမ့်စားပြောကြတာမျိုးမလုပ်ရဘူးသူ့ရာပေးရမူရစေဝါရှောင်ရှားရမယ်ဆိုတာဒါမလုံတင်တာဒါပေမဲ့မလုံတင်တာဒါပဲအကုန်လားလို့ဆိုဘယ်ဟုတ်မလဲလောကမှာမလုံတင်တာတွေအများကြီးခြံသေးတယ်နော်အေးဘုရားရဲ့တရားတော်တွေမှာဆိုရင်ဒုစရိုက်7ပါးတဲ့ အလုံးသိတဲ့ဒုစရိုက်7ပါးဆိုတာဒုစရိတဒုဆိုတာကိုကျင့်တရားကိုဖြည့်ဆည်းတတ်တဲ့စရိတအကျင့်တရားတွေလူရဲ့ဂုဏ်သိက္ခာကိုဖြည့်ဆည်းတယ်ဒုစရိုက်7ပါးလို့ဆိုတာကာယဒုစရိုက်က3ခုပါဏာတိပါဒအာရိဏန္ဒနာကာမိတုမေသာစာရဝစီဒုစရိုက်က4ခုမုသာဝါဒပိတုနာဝါစာဖုဒဝါစာသမ္ပလပ္ပ မနောဒုစရိုက်ကသုံးခုအဘိဓါပြပါရမိစ္ဆာဒိဋ္ဌိလို့အဲ့ဒါပဲမိစ္ဆာဒိဋ္ဌိဆိုတာထူးဆိုင်မှန်းတောင်မသိအောင်အလွန်သိမ့်မွေ့တယ်ပေါ့။မာရွေးနဲ့အမြင်တစ်ခုကိုယ်ရင်ထဲမှာရောက်လာပြီဆိုရင်အလိုလျောက်မလုံတဲ့နာလုံတာဖြစ်နေတယ်။နော်။မမမကန်တွေးခေါ်မှုဒါဖြင့်မိစ္ဆာဒိဋ္ဌိဆိုဘာပြောတာတော့သူကပုံဖော်ကြည့်ဖို့လိုတယ်။ မိစ္ဆာဒိဋ္ဌိဆိုတဲ့အဓိပ္ပာယ်ကမိစ္ဆာလွယ်မှားသောဒိဋ္ဌိအမြင်မှားနေတဲ့အမြင်မှားနေတဲ့အမြင်ဆိုတာအမှန်တရားနဲ့ဝေးခွာနေတဲ့ဟာဆိုလိုတယ်ဖြစ်နေတာကတမျိုးသူတွေးတာကတမျိုးဆိုပါစို့ကုသိုလ်ကောင်းမှုလုံးတာအကျိုးရှိရတဲ့တန်းနဲ့မရှိဘူးလို့တွေးတယ်တမန်တော်ဘဝရှိရတဲ့တန်းနဲ့မရှိဘူးလို့မြင်တယ် လူဟာသေပြီးတဲ့နောက်ပြန်မွေးတာဖြစ်ခဲ့တဲ့နဲ့မမွေးဘူးလို့မြင်တယ်။လောကမှာအမှန်တရားကိုဟောနိုင်တဲ့သူတော်ရှင်ပုဂ္ဂိုလ်မြတ်တွေရှိတယ်ဆိုတာတကယ်ရှိရတဲ့နဲ့မရှိဘူးလို့မြင်တယ်။အဲ့တော့လွဲမှားတဲ့အမြင်လေးလို့သူတို့ဆိုလို့အမေပေါ်အဖေပေါ်ပြုစုလုပ်ကြွေးရင်ကောင်းကျိုးချမ်းသာတွေရနိုင်ရဲ့တန်းနဲ့မရနိုင်ဘူးလို့ယူဆတယ်။အမေအဖေဆိုတာ လူကျွေးစရာလည်းမလိုဘူးလူကျွေးခြင်းကြောင့်လည်းကောင်းကျိုးချမ်းသာမရဘူးမပြုစုရဲနဲ့စော်ကားခြင်းကြောင့်လည်းအပြစ်မရှိဘူးလူဟာသူ့တဘာဝအလျောက်ဖြစ်ကြတာဆိုပြီးတော့မိဘရဲ့ကျေးဇူးတရားကိုပြစ်ပယ်တယ်မိဘကိုအတိမတ်မပြုဘူးဆိုတာတကယ်ကျေးဇူးရှိတာဖြစ်တဲ့နဲ့ကျေးဇူးမရှိဘူးလို့မြင်နေတာမှားတဲ့အမြင်လို့သူတို့ဆိုလို့အဲ့ဒါမိစ္ဆာဒိဋ္ဌိလို့ခေါ်တယ်အလုံးသူကဆယ်ချက်ရှိတယ
tu kita ada kita nak kawan nak pelangui bau, kudu ni pada rade. Sudah kongsi rawe si de, pak cuma yang mau full usar. Nanti huda, nanti yaita, kongsi puso rade ha pak cuma mesiu. Aluda, lepas sampai nabi rale pak cuma mesiu.
Kau ni lalu, makau ni lalu, lalu demi apa? Bahaju mah, yau mah, mau bulu. Kali ane pada bi, lemakan ni, amian ha, mesah deh ti lalu kau. Tapi ya, siapa dah ni masih bulu amian lalu mesah deh ti lalu kau. Ada lalu, cawang ya semu bawa mah, cekan tarik, mesah deh ti sura ha, tu saya dia apa, malu dene ya apa cute. Rolaga duri ga, wasikan ne posau ma, kaya gan ne pilu ma, lude lute na, si ne cendui dah lewe, malu dina, madui dina bo. Abai jah sura, ko amisi le besi, duda uma si le, ko ari besi udah luce ne kama, di besi ngayalai, ngahapsalai, kau mabe, tuhnya besi bo mal loba dat besalu kor. Elu tuilai thane be, malu dinau lobi bidapsetar. Seitei alu thano, malu dinau lobi bidapsetar. Siapa ada? Toda trebi dudiau, di duti doyen kau mabe, thongja doyen kau mabe. Jadi doa yang kau mahu, loga iya, jauh doa yang kau mahu itu, tuh lagi mira ha, matuh itu nama, lalu itu nama, lalu itu apa itu, sekuyu nebe, apa sih dia hapset, tanya mau menolong lu kor, ha, abis zaman jawara mesah deh, macam nebe kan, lalu itu nama, tuh si ay serva ada, eri tuh si ay serva gue, tapi lo, tuh celu ya dir. Kodain dusia dego bilu dahat aku, dusia elu dego cimuan biasa dahat aku, dusia elu di lu dahu tu bodu cina ni dahat aku. Tumia aku melu lu on, tak don lu so ni dahat aku. Kodain lu deh tumia aku tak don ne, dusia ye jodi aku cimuan ne, no, mesti benda tu bodu ni deh. Ero dusa ya lese apa sih mau lah. Eri lese korai taidon cimuan saitu. Eri lehu ni mula ni loh sih. Dusa ya sewadi dusa ya lese apa sih tuar. Tapi malu deh nau tuh cewa biro cira. Tama anci kan apa sih? Malu deh nau dah kumi lah loh so. Mian si deh. Mian si deh. Siapa wa kubiang lagi bisu, malu dinaari pula. Uusang lagi bisu, ini malu dinaari pula. Kebetulan dia atau bisu, malu dinaari pula. Wibadan dia atau bisu, ini malu dinaari hati dia pula. Cikgu apa sih? Ngawatila, tusai serva, tusai lese. Erah dia. Cikgu, jamnya apa? Malu dinaari. Eri malu dinaari, gu siapa bi? Nih ban tua cing, dalam lini ya belalas, ya tu. Tiada tu dia biro siapa malu diri Rasul. Siapa mari ga? Mianai cila. Taka tambah wajar. Kulu cinaga kau dale kau nalu si, siapa muka le tu dia mian mian lah, dah tambah wajar. Kau no luce ne, kau mencuci saja musuh, ya bu mesti sudah. Sangje muka dia tu dia biru, sangje yang macam tu. Ero malu deh naku, malu cehat. Nama deh si biru, malu deh naku, malu ceh sura, nama ni. Turun naku ha, saya yang saya sura, si biru tuan ya, tuan ne kau katara leluwe. Tapi ini, siang ini, lu siang ini nak kudai doa hari. Tapi hari lewa mahu siang yang siang bi ini yang mahdi lu biar mahu pu. Siang ini, lu siang ini nak kudai. Erama kau ni cinta sura yang mahsi de. Ero lu deh lu deh dah baru so, cinta biar mesuin kudu lu deh. Malu deh na baru so, aku tu mana mian malu deh mu. Ta cinta biar esaka. Aku tu sura beluharun umi. Tetapi apa jangan faham
ကိုယ့်အကူမေးလို့ရှိကြတယ်ငရဲ့ချီလာငရဲ့ချီသလားဥပမာမဲ့အမေကိုပြန်ပြောပြီးဒေါသဖြစ်ရင်ငရဲ့ချီသလားအဲ့လိုမေးတာမျိုးတွေများဒေါသဖြစ်တယ်ဆိုကြတဲ့ချီပြီပေါ့ဒေါသဟာအကုသိုလ်ပဲလေမလို့တင်တာလောက်တာလေကိုယ်ရင်ထဲမှာလောဘဖြစ်ရင်လည်းအပြစ်ရှိတာပဲငရဲ့ချီတယ်ဆိုငရဲ့တခုတည်းကိုဆွဲပြီးတော့ပြောတာ ဒါပေမဲ့အကုသိုလ်မှန်သမျှဟာငရဲကိုကြားစေနိုင်တာတော့ဟုတ်တယ်တကယ်သင်ချဖို့ကြားလာလားလို့ဆိုအဲ့လိုတော့ပြောလို့မရဘူးတခြားအကြောင်းတွေကိုထည့်သွင်းစဉ်းစားရသေးတယ်တခြားအကြောင်းတွေထည့်သွင်းမစဉ်းစားရင်အမှန်အကန်အဖြေထုတ်လို့မရဘူးဒါဟုတ်ဥပမာမယ်ဆိုတော့လူတယောက်ဟာ မိုးလေးဝသမမှန်ကန်တဲ့အချိန်မိုးရဲလေတဲ့သွားလို့နာစီးတဲ့ချောင်းဆိုးတဲ့ဖြားတဲ့ဆိုတာအကုသိုလ်ကံကြောင့်ဖြားတယ်လို့သွားပြောရင်ဒါအကုသိုလ်ကံကြောင့်ဖြားတယ်လို့ပြောလို့ရှိရင်မှတ်ကမှုမရှိဘူးတခြားအကြောင်းတွေကဘာတွေတော့ဆိုမစင်မကျင်မိုးရဲလေတဲ့မှာသွားလို့ခန္ဓာကိုယ်အပူအေးမမျှလို့ဖြစ်တာ အဲ့ဒီအကြောင်းကိုထည့်မစင်စားဘဲနဲ့အကုသိုလ်ကြောင့်သာဖြစ်တယ်လို့အတိတ်ကံကြောင့်ဖြစ်တယ်လို့သွားတွေးလိုက်ရင်ဒါအမှားဖြစ်သွားပြန်အကြောင်းဆိုတာတစ်ခုတည်းမဟုတ်ဘူးပရိသတ်သမုပ္ပါဒ်မှာလည်းအကြောင်းတွေအများကြီးဟောတယ်ပဋ္ဌာန်း 24 ပြီးရှိရတယ်ထမင်းဦးရှိရမယ်ရေရှိရမယ်ဆန်ရှိရမယ်နော်အဲ့ဒါတွေမရှိဘဲနဲ့ထမင်းဦးချက်လို့ထမင်းချက်လို့မရဘူးလေဦးမပါဘဲနဲ့ချက်မယ်ဆိုတာဖြစ်ဘူးမီးမပါဘဲနဲ့ချက်ရင်လည်းဖြစ်ဘူးရေပမာဘဲနဲ့ချက်ရင်လည်းဖြစ်ဘူးအလုံးဟာအကြောင်းတရားတွေအကုန်လုံးပေါင်းစပ်လိုက်မှအကျိုးတရားဆိုတာဖြစ်တယ် အဲ့ဒီသဘောတွေကိုဆင်ခြင်စဉ်းစားဖို့လိုအပ်တယ်ပေါ့လောကကြီးမှာအကြောင်းဆိုတာတခုတည်းမဟုတ်ဘူးအကြောင်းပေါင်းများများစွာရှိတယ်မယ်သို့သောအကြောင်းဟာ producing cause လားထုတ်လုပ်တဲ့အကြောင်းလား supporting cause ဆိုတဲ့ထောက်ပံ့တဲ့အကြောင်းလားဒီလိုတော့ခွဲခြားသိရ producing cause ဖြစ်စေတတ်တဲ့အကြောင်းတရား supporting cause အထောက်အကူပြုတဲ့အကြောင်းတရား ရှင်းရှင်းလေးဥပမာပေးကြည့်ရတယ်။တရက်စီလေးကတရက်ပင်ပေါအောင်လုပ်တယ်ဆိုတာတရက်စီသည် producing cause ဆနကဟေတုလို့ခေါ်တယ်ထုတ်လုပ်တဲ့အကြောင်းတရားပဲ။ဒါဖြင့်တရက်စီလေးတိုင်းကတရက်ပင်ပေါလာလို့ဆိုဘယ်ဟုတ်လဲ။သူရဲ့ supporting cause ကမြေနဲ့ရေဝိုက်ချမြေရေရဲ့အကူအညီမပါဘဲနဲ့တရက်စီကတည်းပင်ပေါ့ဖူးအဲ့တော့မြေရေလေအပူငွေ့ဆိုတာတွေက supporting cause ဥပထမကအကြောင်းလို့ခေါ်တယ်ဒါပေမဲ့မြေရေလေအပူရှိတယ်တရက်စီမပါဘဲနဲ့မြေကြီးလေးတွေပုံထားရင်တည်းပင်ပေါ့မလားမပေါ့ဘူး producing cause ကလည်းရှိရ producing cause ရဲ့ supporting cause ဒီနှစ်ခုပေါင်းစပ်လိုက်တဲ့အခါကျတော့မှအကျိုးတရားတစ်ခုဆိုဖြစ်တယ်ဘယ်နေရာပဲဖြစ်ဖြစ်ဆင်ခြင်တုံတရားရှိရမယ်လူမှလည်းပဲထုတ်တူပဲဘဝကကြီးမှမွေးလာတယ်လူတွေကဘဝမှာမွေးလာတယ်အကြောင်းတစ်ခုတည်းနဲ့မွေးတာမဟုတ်ဘူးကံသည် producing cause ပဲအမေဖေးက supporting cause ပဲအမေဖေးမပါဘဲနဲ့ လူဝရရောက်ခဲ့တယ်လေအမေဖေးကိုအမိပြုတ်ပြီးတော့လူဝရကြတယ်အကြမ်းမြင့်ကြည့်လိုက်အမေဖေးကမြေရေအပူလေးဆိုတဲ့ဟို supporting cause တွေကူညီပေးတာ producing cause ကကန္တရာကန္တရာမပါဘဲနဲ့အမေဖေးကကလေးတယောက်ကိုမွေးမပေးနိုင်ဘူး
เวเมนะแต่จังหวะที่นักคือป้องเสร็จป้องเสร็จอะไรเนี่ยข้าจะมาเจ้านักคือจูดักคือว่ายาลาเรนเอรุยาลาเรจูดยาดักคือโว้ทิ้งทิ้งสาวสาวบีโร่บอกว่าก้องอ๋อกูกูพิบินทิ้งทิ้งตัวบุษราเลยเอ็มดามาเยจีเรด้า พี่เป็นเทนเดอร์มูไม่ใช่ผู้สูงเลยลูกเดียวหาจะขยับลูกเชิดอาเจนต์ตูเร่เนี่ยเจนต์รู้นี่เร่ลูกชนะเร่ลูกเด่มาลูกเด่นหน้ากูไม่ชอบมูลูกเด่นหน้าเลยมาลูกผู้สูงเลยลูกเดียวหาลูกว่าเป็นลูกเอียร์ลาโดเลยชีวันตัวเดมูสูงเลยอาชีพนี้ก็ต้องคือตัวนี้เนี่ยมันยากอุดะถ้าเทียนชาเร่เลยเทียนชาเร่ แล้วชีวิตทุกเดือนมีอะไรเอ้ยเราเรียนสอบยาขอรับเลยเจ้าเนี่ยชูไปขอรับยาถ้าเจ้าผู้ร้ายว่าราหะกู้เงินอะไรเรื่องลิขิตสอบไม่ครบคันอยู่ ที่อังโลบีเช่นตรงไหนนะแม่ยาดับเสร็จเช่นตรงไหนนะแม่สอบบารู มาเล่าเดินหน้ากูมาเล่าเชนเล่าเดินหน้ากูเล่าเชนถ้าเชนตัวเนี้ยไหมตีอังโลว่ามาบารุมาเล่าเดินหน้าเนี่ยเล่าเดินหน้าที่นี่คือตีอังตีอังโลบีเองเล่ากันสามมือก็มาเล่าเดินหน้ากูเช้าเย็นเล่าเดินหน้ากูเล่าเชนเอ็ดลูกตัวยังมาลูกว่ายาลาวิสัยเอรีนี่ถ้าเราคุยลูกเรียมวยนี่เนี่ยเล่าจ้า เวนิดเราได้ข้ามาไม่รู้ส่งเราจ่ายได้แต่ก็ยังบอกได้นี่ช่วยมวยบีร์เราเราได้ก็อยู่สาริลามูนี่เลยลามูเชงกูขันยาเลยเราได้ยินเจมูกูอาจารย์นี่เลยยามาลูกมีอะไรก็สิเรื่องที่ยังกูอาจารย์มูเน่เลยเราได้กูอาจารย์ อาจารย์เรียกข้าจ้ะแฮปปี้บาร์เดย์ทูยูเราจ้ะรับจ้ะนะบอกเอ้ยแฮปปี้บาร์เดย์ลูกเจ้าเลยท่านเนี่ยเอริลูกอะแฮปปี้เพื่อตัวอะไรเนาะเส้นอะไรอะมันขนาดเบลดูสีตัวบีโร่แฮปปี้บาร์เดย์เราโน้ยาระบอกขนาดเบลดูขนาดเบลดูดูฮะเพื่อเชื่อมุสะขนาดเบลดีโร่ยาน ชาวเชียงชามีเรื่องมวยนี่พี่บาร์ดีบางทีอย่างนี้เพลงลุยจุ้ยลุยพี่อลุปาลุตัวจ้าเรื่องมวยนี่เรื่องมันแต่มวยชีเรื่องลูกบาบาเลสเส้นสาวลุยกูจะดีละบาละท่านนักมวยรับบางคนไปไหมมึงเลยลีบีจุ้ยน่ะท่านนารับเสด็จบ่เนาะ พาดเรื่องเก็บไปลีจุ้ยไล่เลยเช่นด่านารับเสด็จถ้าเป็นกูจะดีละป่าละมาจะมาป่าไหมเอเจอร์มาเยติซาเต้าสามูรีรู้เบียวลอนารีรู้เช่นลับยันปมยันนี้ที่คุยสิเลยกันเลยเดียวกันเว้นนี่ตู้ยังเว้นนี่เว้ยมาตู้มีบาร์สิว มวยนี่เลสองพี่ตัวเต้าเนี่ยพาเต้าหนุ่มสวยตู้พาลูกลูกจีนี่แบบนี้เนี่ยมาดามยันเนี่ยตู้ลงว่ามหันตายาวตู้เล่าชนะตู้เล่าไหมมีว่าดีอะไรไม่แม่แม่เนี่ยตัวดูอะไรเด้อเรางาตาลีมวยนี่กางสูมวยนี่เลสองสวยมีว่าดีอะไรตัวดูอะไรเอ้ยโบยูโทรศัพท์เนาะตัวดูทาร์ แต่ว่าดูท่าเลยอายาจะคู่เจ้าก็ไม่สิวเลยพอเราโดนสวยดีก็เลยตู้มวยนี่ยาวลาเลยข้ามาตอนนี้ก็ยิ่งชูเลยยิ่งได้มาแต่เป็นทุ่งชาเลยตู้รู้ชนะเรื่องเราเดี๋ยวมีบารีอาจีนะบ้าเบียวลุ่มยาวเจ้าอีสุขเป็นตู้ไปตัวอะไรเนี่ยฉันต้องลาดีที่เอาเยี่ยชูเลย เสียชูวิชาเนี่ยข้าจะรอเช่นนี้ดีสาร์แต่ก็ยังบางทีนี่เนี่ยที่เป็นโมเดลเด็กๆกันจูจ่าเลจูตัวมีบารีอาเป็นดาว
ခွေးတကောင်ရန်ကုန်မှာပေါ်နေတဲ့ခွေးတွေလို့ဟာသွားရိုက်တယ်ရိုက်တော့ခွေးကြိုက်ခံရတယ်ခွေးကြိုက်ခံရတယ်အခွေးယူကြိုက်ရင်တော့ရေဘီဆိုတဲ့ဗိုင်းရပ်စ်နဲ့တွေ့သွားရင်နမတတဟုတ်ပေါ့နော်ခွေးကြိုက်တဲ့ထီအောင်သူကရိုက်တယ်မိဘတွေကလည်းကြည့်နေပြောရေးဆိုခွင့်ပိတ်သွားတာမွေးနေ့မှာလှုပ်ချင်အောင်လှုပ်မယ်ဆိုတဲ့ခံယူချက်သဘောတူညီချက်ရတာသူအကုန်လုံးတာ ကုန်လုံးမွေးနေ့ညနေပိုင်းရောက်တဲ့အခါကျတော့အဖျားတက်ဖျားတက်ပြီးတော့ဆေးရုံပို့လိုက်ရတယ်နော်ဖျားလာပြီးဆေးရုံပို့လိုက်ရခွေးလည်းကြိုက်ခါတယ်တစ်ပင်မောလည်းလိမ်ချလို့လက်ကျိုးတယ်ရေချိုးလို့အေးပတ်တယ်ချင်းသီးတွေစားလို့ဖျားတယ်အကုန်လုံးပြီးဒီကလေးဟာ ညနေရောက်တဲ့အခါကျမထနိုင်တော့ဘူးဆေးုံပို့လိုက်ရတယ်ဟောအစီအစီရဲရောက်သွားပြီပေါ့မိဘတွေကအဲ့ချိန်ထီအောင်သူပြောရဲဆိုခွင့်မရှိတော့ဟောတော့ပေးလိုက်နောက်တည့်ရဲကျတော့အနည်းငယ်တက်တာလာတဲ့အခါမှာဒီကလေးကပဲပြန်ပြီးတော့သူ့မိဘတွေကိုပြောတယ် မိမိတို့ဖေဖေတို့နောက်ဒီမွေးနေ့လက်ဆောင်မျိုးမပေးပါနဲ့တော့အဲ့တော့ကနေ့ခေတ်ဟာအဲ့ရမျိုးဖြစ်နေတယ်လို့ပြောရမှာဖြစ်တယ်လှုပ်ချင်ရလှုပ်တာကိုပဲပါတရေပါတိဖြစ်သတ်မှတ်ပေးထားမယ်ဆိုရင်တော့ကောင်းကျိုးချမ်းသာရနိုင်တဲ့မွေးနေ့မျိုးမဖြစ်နိုင်ဘူးတဲ့မွေးနေ့မှာဘာတွေကောင်းညမပြေမှာတော့ဘာသာတရားကိုလေးစားမြတ်နိုးတဲ့ပုဂ္ဂိုလ်အချို့က ဝိနည်းမှာတတ်တလို့စားမယ်အဲ့တော့တတ်တလို့စားတယ်ဆိုတာရည်ရွယ်ချက်တစ်ခုတော့ရှိရတယ်တတ်တလို့မစားရင်အသားစားရင်အပြစ်ရှိတယ်ဆိုတော့ရည်ရွယ်ချက်နဲ့စားရင်မမှတ်မြန်ဘူးနော်မမှန်ဘူးတချို့ကအဲ့လိုထင်တယ်သူများအသက်တွေပါနေတာကိုစားရင်ဒါကခုမှပေါ်တဲ့ဝါရမဟုတ်ဘူး ໃຊ້ນິດສິນຍາສືນ50 50ເດຕັດຕຸກະຕະເວສາທຸກະຕະເວຖ້າໃຊ້ນິດສິນຍັດສວະພະຍາຍະວາດະອະສົງມາມາດີໃດບໍ່ຊິຍັດສວະພະຍາພາຈົ່ງນົ້ນສືນ intention ບໍ່ປາຍອະກຸດໂຕລູກຸດໂຕລູຜິດຕາມບໍ່ຜູ້ດີ intention ບໍ່ປາໄວ້ແນ່ຜິດແດສືນບອກສຽຍໄດ້ອຍາຫີເບຖ້າເລດຄູແດບໍ່ບອກແນ່ລີເຕພະນະສີລະຍໍ ဘာလို့လဲပဇာကစားတာတော့မဟုတ်ဘူးတေဖနာတေအိတ်ကိုင်းတယ်တေချခင်အိတ်ကြီးဝတ်တယ်မိချောင်းရေကိုင်းတယ်မိချောင်းရေအိတ်ကိုပြက်ပြက်နုံနုံကိုင်းတယ်ဘာထုတ်လဲကိုကိုင်းတဲ့အိတ်ဟာသူများသက်သက်ထားတဲ့ဟာပဲလေအဲ့ဒါရောအပြစ်ရှိမလားလောကမှာစဉ်းစားစရာတွေအများကြီးရှိတယ်သို့သောလူတွေကယုံတန်တရားနဲ့ဝိုးတော် ဘာကိုအခြေခံပြီးစဉ်းစားရမှမသိဘူးမြတ်စွာဘုရားရဲ့အဆုံးအမတရားတော်မှာ intention စေရနာဟံဘိခွေကမ္မဝရာမိ intention ဆိုတာအရေးကြီးတယ်မင်းတတ်တာလားမင်းစားဖို့တတ်တာလားတော့မဟုတ်ဟင်းနေနဲ့ပဲမင်းစားလိုက်တာလားစားတဲ့အချိန်မှာရောဒီကောင်းနေမြန်မြတ်တတ်ပါတတ်ရင်ကောင်းမှာပဲလို့စိတ်ထဲမှာရှိသလားကိုယ်ကိုစမ်းစစ်လေ အယူကိုမဲသားကျွေးလိုက်တော့နွားမြင်တိုင်းလက်ညှိုးထိုးနေရင်တော့အဲ့ဒါအပြစ်ရှိတယ်အဲ့ဒါမြတ်စကားဘုံရှိတယ်မဟုတ်လားအယူကိုအမဲသားကျွေးပြီးတာနွားမြင်တိုင်းလက်ညှိုးထိုးနေတယ်စာကျင်စိတ်တည်ပေါ့အဲ့လိုမျိုးဆိုရင်တော့ပြစ်ရှိတယ်အဲ့လိုမဟုတ်ဘဲနဲ့ဟင်းအနေနဲ့စားလို့ရှိရင်ပြစ်ရှိတယ်လို့ပြောလို့မရဘူးဒါဘာကြောင့်လို့ဆိုရင်သူကဖြူစင်းနေတယ်ဥပမာဘာနဲ့တူတော့ဆိုလို့
Sira lene seku kaine. Say demala, madam. Lemma daya si nire sekaye, eri daya nivido sewene. Tamias of ya pere ubuma, no? Pane mi se wano nata. No, hariya panina wita. Never now without many the natty papa akubadore. Yes, of your horror.
Lemma nam si bude, nam si de lene se go kailo si, se ka ko mate yao hude. Era lube, agudo lo lude, intention ma ba ye. Agudo mche hude bia. Era sura luria machinavu. Tachua machinavu sura ka tepia. Sare luri si do tani ram holare ta sendela. Era meji, mensa would do that be the hola. But you are ma do what to yasa would that be the mo, Bessan Logan with that. No, Bessan go your lame beer of that. Do they saja was a surreal naneta beeram, hopefully. Go dead that am hopeful. Taja was your handy jar of Yasavia. Go dead that day, look. Go in me, eh? Train giant, and the Hashim Sane Lukora. ตัดตะวะอสงต้องมาลูกขอเลยกูด้วยตัดเดอุบาเมผู้ยี้ยันนี่จั่วละเลยสิดีต้อยอมมาอตาซีสรามชิวไอ้นี่จ้ะรอจัดตาริเวตาริเฉ็ดละละตุ้ยเหรอฮะงารู้ด้วยเมียนตัดตาละสิเอ้อสมซาเนกูด้วยยี้ญ้นพี่รอตัดเดลูกตันเนี่ยชิมซาเนโตบตัดเดลูกตะรินจ้าเลยผู้ยี้นี่จั่วละมาหมู่วะตะกองตัดไล่เดลูกตะรินจ้ามซาเน สากองอูเด้อเอ้อกูจ้องปิ่วล่ะกูบ่โหปิ่วล่ะဖြစ်တယ်အဲ့လိုမျိုးဆိုရင်တော့ရှောင်ခိုင်းနေမျိုးဆိုအဲ့လိုမဟုတ်ဘဲနဲ့ကိုနေဘာမှမပတ်သက်ဖဲနေဒီ50 50တန်တဲ့လူခံရတယ်လူစားတဲ့လူလည်းခံရမယ်ဆိုရင်တရားမျှတမှုရှိပါမလားမရှိဘူး 50 50 တဲ့တို့ ဘာကြောင့်မမြတ်တာတယ်လဲဆိုရင်တတ်တဲ့စိတ်နဲ့စားတဲ့စိတ်တူလားဒါပဲစဉ်းစားကြည့်ပါလူတယောက်ဟာတိရိစ္ဆာန်ကောင်ကိုတတ်နေတာနဲ့ထိုတိရိစ္ဆာန်ကောင်အသာစားတဲ့စိတ်ချင်းကတူလားမတူလားမေတ္တာကွယ်ပြားချမ်းသာတယ်လीကွယ်ပြားချမ်းသာတယ်အဲ့တော့စားရုံနဲ့အပြည့်မရှိဘူးသူတို့ဆုံးလို့တယ်ပေါ့အေးစားရုံနဲ့အပြည့်မရှိဘူးဆိုရင်စားယုံလို့ပြောတဲ့စကားပြင်မှာ နောက်လည်းပဲငါအတွက်ပစုံတုတ်တီလှုပ်ပေးပါလို့ဆိုရင်တော့ပြည့်ရှိတယ်အဲ့ဒါဟိုတယ်သွားပြီဒီအကောင်တို့လက်ညှိုးထွေးရင်ဒါပြည့်ရှိတယ်ထားတော့မေးမနေနဲ့အဲ့ဒါတော့ပြည့်ရှိတယ်ခုခေတ်မှာတော်တော်ကြောက်စရာကောင်းခေတ်မီတယ်လို့ထင်ပြီးတော့လက်လက်ဆတ်ဆတ်တဲ့အေးသေးရင်လက်လက်ဆတ်ဆတ်သေးမှာခုခေတ်လက်လက်ဆတ်ဆတ်စားပြီလက်လက်ဆတ်ဆတ်သေးခြင်းလို့နဲ့ဒူတယ်ကြည့်ရတာ ဟုတ်တယ်ဒီမှာငဲကိုလက်လက်ဆက်ဆက်ပါပဲဟုတ်ပါတယ်တေးရာလဲတကယ်ကိုလက်လက်ဆက်ဆက်ကြီးတွေပါပဲအဲ့ဒါလို့ဟာမျိုးတွေဟာဘုရားဘာသာနိုင်ငံမှာဖြစ်လာတာအခြေအနေကောင်းတဲ့အနေထားမဟုတ်ဘူးမရှိတဲ့မှုပေါ့ဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေလို့ရင်တော့တမျိုးပေါ့ဘုရားဘာသာဟုတ်တဲ့ပုဂ္ဂိုလ်တွေကဒီထက်မှမပါတဲ့မှုပေါ့ဒါကြောင့်မို့ကိုယ်ကိုယ်ပြပြချာချာနာနာသိ
มาดูนิวส์หน่อยนะอุบมาเด็กคือดูเรื่องลูกพี่เช่นสาธุศีลุตัดได้ลูกศีลเรื่องลูกพี่เช่นเนี่ยสโลชินเก๋เซงูสวยลูลูตัดเด้เนาะตั้งเมื่อกูอายุลูกเช่นลูกตัดเด้ไม่ใช่หรอกใช่สาวผมบอกว่ามีเจ้าหนี้ตัดไปหรอมีเจ้าหนี้เนี่ยวัวชดเด้ไอ้ที่ว่าเรื่องลูกเด้ อะไรกันนายอบยิ้มสิวล่ะพี่สิอากงลุงพี่สิยามาลีตีพนักสิเลยนอนตาทาราลีอะไรเส้นเส้นนะครับอันนี้เส้นตาทาราลีอะไรเอ็มยูสุพี่สิสารสิมีนี่เราเชื่อแล้วล่ะพี่บีโร่ไปเนาะก็จะไม่ใช่บ้างอะไรแต่บีโร่ไปไม่ใช่นอนแบบพี่สิมาบอกที่เราสรุปแล้วบอกไอ้เราโลกมาเส้นทางสิอะไรมีอะไร หอบีเนี่ยอะไรกูไม่ต้องเพ้นเนี่ยสายอยู่เนี่ยพี่สิเมย์สุนุชีเส้นละแล้วโมมาเก้าโมงเนี่ยหลังเช้าเดย์ไอ้แล้วโมมากูไม่มีอะไรป่วยสิดีกูก้าใจตัวอะไรตีรำชิวละกูเน้นลุตีตัวอะไรปูกองนิยมชิวละไอ้เนี่ยมาตั้งชื่อลุยเนี่ยตีวอะไรไม่มีลุ
ဟင်းရွက်ချက်တယ်ဟင်းရွက်ထွေးမှာပိုးပါတယ်အမလေးခုမှပိုးပေါက်လေးပါမှအော်ဂနစ်စစ်တယ်ဆိုပြီးတော့လူတွေကပိုးပေါက်ရှာဝယ်နေတယ်ခေတ်ရောက်လာပိုးပေါက်တာကိုပဲအော်ဂနစ်တယ်အဲ့ဒီအော်ဂနစ်ဆိုတာလေကိုယ့်ကိုယ်ပဲဟိုတဏှာလို့လောက်တာတရဝတဏှာလို့မဟုတ်ဘူးအတိတ်ပဲကလူတွေကကိုယ့်ကိုယ်ဝေဒနာတာလေတိရစ္ဆာန်တဏှာတာမဟုတ်ဘူးပိုးပေါက်လေးပါသေးတဲ့အကြောင်းဘုရားစေတော်မပါ
ပြောစရာတွေကအများကြီးပဲစဉ်းစားကြည့်အောင်နောက်တစ်ခုလက်နဲ့တစ်ခုဖန်တီးတယ်ကုမ္ပဏီတစ်ခုကစက်ရုံကလက်နဲ့ထုတ်လိုက်တယ်ပစ္စတိုတနတ်ထုတ်တယ်ပေါ့ဟုတ်ပြီဒါလို့တယ်အဲ့ဒီပစ္စတိုတနတ်နဲ့လူသားမှုကိုတယောက်ကကျူးလွန်တယ်ဘယ်သူကလောကမှာအရေးယူခံရလဲဘယ်သူကဥပဒေတွေမှာတတ်တဲ့လူပဲ ဒါပေမဲ့ထုတ်လို့တဲ့ကောင်ရောအပြည့်ရှိတယ်ဆိုပြီးသူ့ကဖမ်းရမှာမဟုတ်သူ့ကဘယ်မှာဖမ်းမှုလဲအဲ့ဒါလို့ပဲစားတဲ့လူဖမ်းစရာမလိုဘူးတတ်တဲ့လူပဲဖမ်းမှာတော့စဉ်းစားကြရတယ်အများကြီးတယ်အဲတခုတည်းတည်းမစဉ်းစားနဲ့တတော်များများကတတ်တတ်လို့တန်တန်တဲ့ပုံကိုယ်တွေကမလို့တတ်တတ်လို့စားရင်နေပါရောက်မယ်ဒါမစားနဲ့လို့ပြောတာမဟုတ်ဘူးကောင်းတဲ့ကြီးပဲခြင်းနဲ့စားနိုင်တယ်ဘာလို့ တော်ဝါရီအသက်ကိုမစားမစားဘူးငဲညာတယ်ကရုဏာတရားတွေဖြစ်တယ်။အော်နေစဉ်သတ်ပြီးအစားခံရတယ်။ငါတော့မစားဘူးသူတို့မေတ္တာပွားမယ်ဆိုတဲ့ရွေချက်နဲ့ဆိုစားကောင်းတယ်။ဟာတတ်တတ်လို့စားလို့ငဲကြီးတယ်လို့ဆိုတဲ့ရွေချက်ကမိစ္ဆာဒိဋ္ဌိအဲ့ဒါ။မိစ္ဆာဒိဋ္ဌိပရမဏိမဟာတာဝိဇ္ဇာနိမဟာဝိဇ္ဇာနိ။မိစ္ဆာဒိဋ္ဌိက အပြစ်ထဲမှာအခြေဆုံးပဲလို့ဆိုလို့တယ်။မာရွေနဲ့အမြင်တစ်ခုကအခြေဆုံးပဲ။အသားစားလို့အပြစ်ရှိတယ်လို့ယူဆပြီးအသားစားရှောင်ကျင်တာဟာကုသိုလ်ရမယ်အစားမာရွေနဲ့အမြင်တစ်ခုပွိပိုက်ထားတာဖြစ်သွားတယ်။အဲ့တော့ဖယ်လို့ဖယ်လို့လို့မှန်ကန်တဲ့အမြင်နဲ့လို့ဖို့လိုအပ်တယ်လို့သူတို့ဆွလို့တယ်နော်။မှန်ကန်တဲ့အမြင်နဲ့လို့ဟုတ်ပြီလောကမှာ ကိုယ့်ရဲ့မွေးနေ့အချိန်အခါရောက်လာပြီဆိုရင်ကောင်းတာတွေလုပ်မယ်လို့ဆိုရကောင်းပါကောင်းတာတွေကဘာတွေတုံးစင်ရှောင်ကျင်ရမယ်ငါးပါးသီလအပြစ်တွေကိုရှောင်လိုက်တယ်ကောင်းတယ်ဒုစရိုက်တွေကိုရှောင်ပြီးတော့သူစရိုက်တရားတွေပွားများတယ်ကောင်းတယ်ကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူဆိုတာသူစရိုက်တရားတွေကိုလည်းပဲကိုယ်တိုင်လည်းကျင့်သုံးတယ်သူများကိုလည်းတိုက်တွန်းတယ်ချီးလဲ ဒီသဘောလဲတူတယ်ခွင်လဲခွင်ပြုတယ်ဆိုတော့ချီးမွမ်းတယ်ခွင်ပြုတယ်ဆိုတော့၄ချက်နဲ့မျောလိုက်လို့ရှိရင်သူစရိုက်တရား၄၀ဒါလုံးတဲ့လုံးထိုက်တာ၄ရွယ်လုံးတဲ့လားတော့ဒါဟာလုံးတဲ့ကောမီလာလို့ဆိုအခြေခံအဖြစ်လုံးတဲ့လားလို့ပဲပြောအောင်မယ်ဘုရားဘာသာမှာတလောက်ကလေးကချင်းစင်ဟာအကြီးအရေးကြီးဆုံးချင်းစင်မဟုတ်ဘူးဘုရားဘာသာမှာနော် beginner beginner just for beginner ဒါလေ တလောက်တော့မရောက်တဲ့လူတွေအများကြီး beginner တော့မစနိုင်ဘူးလေဘုရားဘာသာဖြစ်တော့လည်းပဲ beginner လေးကိုမစနိုင်ဘူး beginner တွေလမ်းဆုံးနေတဲ့လူတွေအများကြီးပဲအဲ့တော့နိဗ္ဗာန်ရောက်ချင်တယ်ဝိပဿနာတရားထုတ်မယ်ဆိုတိတိတိုးတက်ပြီးလောရမယ်လို့တွေအများကြီးဖြစ်လာမှန်ကန်တဲ့အမြင်နဲ့ငါသူတော်ဘာယောက်ျားမိန်းမဆိုတဲ့အမြင်ကိုဖြောင်းမယ် ငါဆိုတာမရှိဘူးယုံနာနှစ်ပါးသာရှိတယ်။ယောက်ျားမိန်းမမျိုးသားမျိုးသမီးခွဲခြားတာဟာလည်းပေါ်ရန်ပြညာအနေနဲ့သာခွဲခြားတာသူလည်းယုံနာနှစ်ပါးငါလည်းယုံနာနှစ်ပါး။နော်ယုံနာနှစ်ခုပေါင်းဆက်ထားတဲ့အရာသာဖြစ်တယ်ဆိုတဲ့အမြင်မျိုးထီအောင်မြင်ပြီးယုံနာတမသင်္ခါရဟုသမ्या ပဲရမှာမမြဲဘူး။အလုံးဟာမမြဲတာတွေရဲ့ဒုက္ခပေးတာဖြစ်သောကြောင့်ဆင်းရဲဒုက္ခဖြစ်တယ်။ အလုံးဟာကိုယ်မပိုင်တဲ့အရာတွေသာဖြစ်တယ်ကိုယ့်ရဲ့အလိုအတိုင်းပါတစ်ခုမှမဖြစ်ဘူးဆိုရယ်အနိစ္စဒုက္ခအနတ္တဆိုရယ်ရှုထောင့်ကနေပြီးယုံနံဓမ္မသင်္ခါရတွေကိုရှုကြည့်နိုင်ပြီဆိုရင်ဒါဝိပဿနာ။အဝိပဿနာဆိုတာလက္ခဏာရေးရှုထောင့်ကနေကြည့်တာ။မမြဲတဲ့ရှုထောင့်ကကြည့်မယ်မမြဲလို့မကျေနပ်စရာကောင်းတဲ့ဒုက္ခရှုထောင့်ကကြည့်မယ်။ ကိုယ်ကိုယ်တိုင်ဘာမှလုံးလို့မရဘူးဆိုတဲ့အနတ္တရှုထောင့်ကကြည့်မယ်။အဲ့ဒါလို့ကြည့်ပြီးဆိုမှဝိပဿနာ။
အဲ့လိုကြီးနိုင်ပြီဆိုတဲ့အခါကျတော့မှရှင်တွင်ကတွေ့တာမှုဖျက်ရှားနိုင်တာအဲ့လိုမဟုတ်ဘဲနဲ့ရုံဏလို့မမြင်ဘဲနဲ့နော်အမျိုးသားမျိုးသမီးလို့မြင်လိုက်ကြတယ်ကတော့ဖျက်ရှားရှိတယ်ဖြစ်မယ်ဒေါသဖျက်ရှားရှင်ဖြစ်လာအမျိုးသားမျိုးသမီးလို့မမြင်ဘဲနဲ့ရုံဏနဲ့နှမျိုးတယ်ဆိုရင်ဘယ်သူသွားစိတ်ဆိုးမှာဘယ်သူကစိတ်ဆိုးစရာမရှိတော့ ဘဒုတော်ပြီးတော့တက်ချ်မန့်တွေ့တာအောင်မလဲတွေ့တာကြလည်းမရှိတော့အားလုံးဟာအဘူးဘူးအနုနုအတူတူဖြစ်သွားတယ်အဲ့ဒါလို့ဖြစ်သွားအောင်သရဝဆိုတဲ့အမှတ်တင်ညာပြောက်သွားအောင်ရှုနိုင်တာနမရူပပရိစေရညာလို့ခေါ်တယ်ဆရာအကြောင်းတွေကြောင့်ဖြစ်ပေါ်လာတဲ့အကြောင်းတရားကိုသိတာပိစယပရိခညာလို့ခေါ်တယ် အဲ့ဒီနန်းနဲ့ရုပ်ကွဲပြီးတော့သရဝဆိုတာမရှိဘူးဆိုတာကိုမြင်ပြီးဆိုင်ရဆိုင်ရအကြောင်းတရားတွေကြောင့်ဖြစ်နေတဲ့အကျိုးတသက်ဖဲလို့ဆိုတာကိုမြင်ပြီးတဲ့အခါမှာမမြဲဘူးဆိုတဲ့ရှုတော့မမြဲလို့ဉာဏ်ဆရာမကောင်းဘူးဆိုတဲ့ဒုက္ခရှုတော့ကိုယ်လိုတိုင်းဘာမှမဖြစ်ဘူးဆိုတဲ့အနတ္တရှုတော့ကနေပြီးတော့ရုပ်နာမသင်္ခါရတွေပေါ်မှာရှုမြင်သုံးသပ်နှိုင်းလာပြီးဆိုရင်ဝိပဿန
Dwe da mu loba go shao chara. Dwe da mu yo cha dwara ne de bhyay ne mongdi mu wale yo dwara. Turu ne kwa kwen se. Dwe da mu shi yin mongdi mu lara be. Tiyao go dwe yin tiyao go mongma be li da. Go dwe da ni re ya song song dwa yin le mongna be li. Ero, dwe da mu ne mongdi mu di, dwe da mu shi tam ya. No? But lao be dwe da mu di miya ni. As long as there is attachment, there is a worry, there is a hatred, la ra ve ta, pa ma ma tu, no? Dwe da mu shi ni dham ya, dho da sa phe la me, worry sve na lo mun ta ya mu, sik bu pa mu di phe la. Ero, dwe da mu u phe sha re. Dwe da mu u phe sha na ne, swan yi ta di shi re, me ke shi pa swan a ye, pao sa tha re swan a. Metsura Magishipa Bonsatare Yadapshit. Edeme, a manjinje, a manduichi, Kujendila Avjin, Tamawasa, the Magavana, the Maasiva. Chosa Ato Mune, Tamawayama, the Rita Mune, the Madari, Susa Dinje Mune, the Madamari Sure, Tideari, Swan Ari, Bonsabi, Persilita, or Melukora. No? She got Bogosara, yes, she got Shibia, now got Metsura. Shibia Dira, we butterna. Bola Raga, Conabiore, Ria met. Rao Yi, no Biora, no? Shibia go Dila, Lushin, now got Eddie Dada Moody, who pass up in a Metsura, so that he peered. T. Shimu, bound hearted, poo bone, and our collective strength. เปยาเวဖြစ်ဖြစ်ပေါင်းဆက်ထားလို့ရှင်အင်အားဖြစ်တယ်တခုတည်းဆိုအင်အားမဖြစ်ဘူးဒီရှိခုပေါင်းဆက်လိုက်တော့ကောလက်တစ်စထရင့်ပဲဒါတူတူပဲနေရာတကာတိုင်းပဲနိုင်ငံရေးစကားပြောမှကောလက်တစ်စထရင့်မဟုတ်ဘူးเนาะတဘာဝတရားမှာလည်းကောလက်တစ်စထရင့်ပဲပူပေါင်းနဲ့အင်အားလေးပူပေါင်းထားတာကိုယ်ဘဝတွေကိုချီကိုယ်ဘဝမျက်စိလည်းပါတယ်နားလည်းပါတယ်နှာခေါင်းလည်းပါတယ် ชาเลปาเรกูกายาเลปาดาปูบ้องดาราเวดาริป้องสัตว์ทาไลดีด้วยจ้ะญินเสียชื่อญินรู้ยาได้จ้าเสียชื่อจ้ารู้ยาได้อนันต์เลยยาได้เนาะซ้ารู้ยาได้อัตถะชินในเนี่ยเลชุในเนี่ยบวชมาชินตัดในเนี่ยสรุปคอลเลกทีฟสตรีมเมตเตอร์ก็เลยเนาะเอริฮะเพยามสุดีหาได้มั้ยปูบ้องไล่ให้อาศิษย์ต่อมาแม้กินชิปาก็ปูบ้องไล่ได้อาการจ้ะอริยะเมสรุปผิดละ ไอ้อริยะเมตติบาโกเผชาตรงสอตรัตตมุโกเผชาเลยตรัตตมุโกเผชาไล่ตาเนี่ยตะเปียเนี่ยมุ่งดีมุรีเนาะที่วอรี่สรเนี่ยนำมาตายามุรีโกเผชาไปได้ဖြစ်သွားတယ်တခုနဲ့တခုချိန်ဆက်အဲ့ဒီအတိတ်ပဲမျိုးဒါမြတ်စွာဘုရားရဲ့ဟောကြားဆုံးမတဲ့ခြင်းစဉ်တခုပဲဒါကြောင့်မြတ်စွာဘုရားဟောတဲ့တရားတော်တွေဟာအင်တန်မှရီစန်နေဘောလောဂျစ်ကယ်ဖြစ်တယ် တကယ်ကိုသူ့အကြောင်းနဲ့သူအကျိုးတရားနဲ့သူတကယ်လို့ရင်တကယ်ဖြစ်တဲ့အရာတွေဖြစ်လို့
Tadi udisi nale biro, malu dina aku malu cien, cien cholai deh kalau dina aku lu songin lu sore, di naku ha, aye ciso mabe, lu dina beri on lu dina soye neba yang di on lu dina, badan lu di on lu dina, malu dina aku aku tu diari mandemya malu demu, eri naku lomba pesa, malu dina aku lomba songsha lu dina aku cusa atau jam esoye. Ko yala re bo aye ta muha, along ko chimia la re ta mu yi ta ku, lu bo aye ta mu yi ku ya shi la jama shi ba re, te ya che ken tura zem re da bong lu, miya bo ra ye so ma shi de, ma lo de na wu ma lo che, lo de na wu lo che lu su re, di so ma zaga na ya ku, la du cha ja bong sa bi, chen dong lai na jama shi, Mimiro mepsi chene tani au sere ma pandalele uya che pandalele naya che pandalele teya che tani au du kari ga lum yau pi uye na che ti chen surari ga lukin tuare asengo turi du yau shi ga chuza ato cha ma pse de lu kozi kozi na lum du yau bi chuza ato na nya ba se kondri Mita poya, tadwa miyaswa, piyangkwa, chanda javasi, tadwa miyaswa, piyangkwa, chanda javasi, mita yijang, tongapsang, Injan Javasi Vidayi Jam Tungapsham Injan Javasi Peshi Chama Sichanda Luya Sandap Jivasi Peshi Chama Sichanda, Luya Sandap Jivade, Damodaram Bivitava Na Vida Tavi Damuhada, Azaravara Didivavo Nevana Jantu Taro, Damodaram Lavado Dhamo Asaito Kinyo Chi Diya Sigo, Bivitava Vanta Shimpya Tau Jaya Na Jaya Gondo Jao, Vidanta vipusanya nagileta sayata hudamyarudhi Dabuhata pincha vetve yimetene kedu kisen lwimpyam vimyao pepshava kondi Hondu sunrimati vipshija vase kondari Asaramara ujenle kwa na jenle kinti jenle shintato Tidivangileta upukhati kinyaya asipshipetato Nibana Nibahuko Ibyurodo Dharavadiya Chikhen Sikau Vinyya Turojim Nyarudhi Siyandu Parvi Sinsim Yenem Yeme Malimpongde Sayyauto Mujabhase Gondadi